Realme 7i, 64 megapixel power master, Realme smartphone. Dare to leap.7 TV ပြည်သက်ကြီးမင်္ဂလာပါရှင်နေစဉ်တက်ဆက်ပေးနေတဲ့ Facebook တခွင့်အစီအစဉ်ကနေပြီးကြိုဆိုလိုက်ပါတယ်ဒီအစီအစဉ်အားဆိုရင်တော့လူမှုကွန်ရက်ဆက်မျက်နှာထပ်မှာလူပြောများခဲ့တဲ့အကြောင်းအရာတွေကိုရွေးချယ်စုစည်းပြီးတော့တင်ဆက်ပေးနေတဲ့အစီအစဉ်တစ်ခုပါဒီကနေ့အစီအစဉ်ရဲ့ပထမဆုံးအကြောင်းအရာတစ်ခုအနေနဲ့ကတော့မောင်မောင်ဆိုတဲ့ page ကတင်ထားတဲ့ဒီ time က7-11လို့စိုက်မျိုးမှာရွှေပြောင်းအလုပ်သမားတွေအတွက်အလုပ်ခေါ်စာအကြောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်မောင်မောင်ဆိုတဲ့ page မှာကတော့ဒါကိုအမှန်တကယ်ဝန်ခံပြောပါရယ်အက်ဒမင်လဲထိုင်းမှာနေရနှစ်ပေါင်းတော်တော်ကြာပါပြီ7-11လို့စိုက်မျိုးမှာအလုပ်လုပ်တဲ့ကျွန်တော်တို့ရွှေပြောင်းအလုပ်သမားတွေကိုမမြင်ဘူးသေးပါဘူးဒါပေမဲ့အခုတော့7-11ဝန်ထမ်းရွှေပြောင်းလုပ်သားကိုလက်ခံကြောင်းကြေညာထားတာကိုတွေ့ရပြီးလုံအားကကတော့တရက်ကို400ဘတ်နဲ့ညဆိုင်ကျေးလဲထက်ရှိပါသေးတယ်ဒါပေမဲ့ဘတ်အထောက်အထားစာရွက်စာတမ်းရှိတဲ့သူကိုပဲလက်ခံတာပါစိတ်ဝင်စားရင်စုံစမ်းကြည့်ပါဆိုပြီးဒီထိုင်းမှာရှိတဲ့ရွှေပြောင်းအလုပ်သမားတွေအတွက်ဒါ information လေးပေးထားတာပဲဖြစ်ပါတယ်ဒီပေါ်ဆက်အောင်မှာဆိုရင်တော့အချို့သောထိုင်းမှာရှိသူတွေကမှတ်ချက်ပြုထားတာကတော့ဒါဟာကိုယ်တော်မှာပဲအလုပ်လုပ်ရမှာပါအစရှိသဖြင့်မှတ်ချက်ပြုထားတာကိုတွေ့ရတဲ့အခါမှာဒီမောင်မောင်ဆိုတဲ့ page ကနေပြီးတော့တစ်ချက်လောက်တော့အရင်ဦးဆုံးစုံစမ်းပြီးဆက်သွယ်ကြည့်ပါဆိုပြီးတော့ပြန်လည်ပြောကြားထားတာကိုလည်းတွေ့ရပါသေးတယ်နောက်ထပ်အကြောင်းအရာတစ်ခုအနေနဲ့ကတော့ကိုဗစ်ဖြစ်ပြီးသွားလို့ရှိရင်အဆုတ်မှာဒဏ်ခံရတဲ့အကြောင်းအရာတွေကိုဝိုင်းနန္ဒာဟန်ဆိုတဲ့အကောင့်ပိုင်ရှင်ကရှင်းပြထားတဲ့ post ကိုပြောပြပေးမှာပါဒီပို့စာဆိုလို့ရှိရင်တော့လူပေါင်း 9,600 ကျော်ကနေတော့ပြန်လည်မျှဝေထားတာကိုတွေ့ရပါတယ်။ပထမဦးဆုံးပြောပြထားတာကတော့ကိုဗစ်ဖြစ်ပြီးအခြေအနေဆိုးလို့ ICU ထဲကိုရောက်လာခဲ့ပြီးဆိုရင်ဆိုးတာကအဆုတ်ရဲ့အခြေအနေပါ။အရန်ကမှဆုတ်ပြတ်ဖြူဖွေးအောက်ဆီဂျင်ဝင်ဖို့လေအိတ်လေးတွေမရှိသလောက်အခြေအနေကိုဖြစ်သွားပါတယ်။အဆုတ်ဟာရစရာမရှိဖြစ်တာပါ။လူကတော့အသိရောသတိရောလုံးဝအကောင်းပါဒီလိုမျိုးပြီးရတဲ့အဆုတ်ကပျက်စီးလို့အသက်ရှူမဝဖြစ်လာပြီးဟာစီအနေအထားကိုရောက်သွားပါမယ်။ဒီတော့အဲ့ဒီလူနာကိုရိုးရိုးနှီးတွေနဲ့အောက်ဆီဂျင်ပေးလို့မရတော့ပါဘူး။ဆက်ကြီးတွေနဲ့အောက်ဆီဂျင်ရအောင်လို့ရိုက်ထည့်ရတာပါ။နောက်ဆုံးအဆင့်မှာဆိုရင်အသက်ရှူပိုက်ထည့်တာဆိုတော့သူ့ရဲ့အောက်တဆင့်ပိုက်တော့မထည့်သေးပါဘူး။ကျမတို့မျက်နာကိုဒီ mask သေးလေးတွေနဲ့အုပ်ရင်တော့မှအနေထိုင်အရန်ကိုခတ်ပါတယ်။အောက်ဆီဂျင်ထည့်တဲ့အခါမှာဆိုမျက်နာကို mask အကြီးစားတွေနဲ့အုပ်ပြီးတော့ဆက်အကြီးစားတွေနဲ့ရှူခိုင်းရတာပါ။လေအရှိန်ပြင်းတဲ့အတွက်ကြောင့်အဆိုပါ mask ကိုလည်းကျိုးတွေနဲ့ပြန်ထိန်းပေးရပါတယ်ဒီတော့ ICU ကိုရောက်လာလို့ရှိရင်တက်ရမယ့် mask တွေအကြောင်းကိုတွေးကြည့်ကြပါရက်တွေပိုကြလို့ရှိရင်ပိုပြီးတော့နာလာလေပါပဲတဲ့နောက်တစ်ခုကတော့လူနာတွေကိုထိုးပေးရတဲ့ဆေးတစ်မျိုးရှိပါတယ်အဲ့ဒီဆေးရဲ့အာနိသင်ကတော့အစာစားခြင်းစိတ်ကိုဖြစ်ပေါ်စေပါတယ်အဲ့ဒီမှာတတိအကောင်ဗိုက်စာတဲ့စားခြင်းစိတ်လည်းရှိတယ်ဒါပေမဲ့အစာစားဖို့ mask ကိုဖြုတ်လိုက်ပြီးဆိုတာနဲ့SPO2 ကနေတတိုင်းတိုင်းထိုးဆင်းပြီးတော့အစာမစားခင်ရအောင်မောသွားစေပါတယ်။ဒါကြောင့်မလို့အစာတလုံးရေတငုံကိုတော့မှအဲ့ဒီအခြေအနေမှာအသက်ကိုရင်းပြီးတော့မြိုချရတဲ့အခြေအနေမျိုးပါ ICU ထဲကိုရောက်သွားတဲ့လူနာတွေအစာစားဖို့အတွက်ဒီဘေးနားမှာရှိတဲ့ဆရာမတွေကလည်းတတိထားပြီးတော့ကျွေးမွေးရတဲ့အကြောင်းကိုလည်းပြောပြထားပါသေးတယ်။နောက်တစ်ခုကဆိုလို့ရှိရင်တော့နှာခေါင်းပိုက်ထည့်ထားရတာနဲ့ပတ်သက်ပြီးတော့လည်းပြောပြသွားပါသေးတယ်။ဒီလိုမျိုး ICU ထဲကိုရောက်ပြီးသွားလို့ရှိရင်အိမ်သာမသွားနိုင်စီးဝန်းကရင်ပေါ်ပါချညစ်ပတ်နေတာတွေဒီအကြောင်းအရာတွေကိုဒီဆရာမကနေပြီးတော့ရှင်းပြသွားတာပါ။အဆုံးသတ်မှာဆိုလို့ရှိရင်တော့အခုလိုကိုဗစ်ဖြစ်ပွားနေတဲ့ကာလမှာလူစုလူဝေးကိုရှောင်ရှားဖို့အတွက်အဓိကပြောကြားသွားတာဖြစ်ပြီးတော့တကယ်လို့များအခြေအနေဆိုးလို့ ICU ထဲကိုရောက်လာလို့ရှိရင်တော့ဒီလိုမျိုးအခြေအနေတွေကိုတော်တော်များများခံရလိမ့်ရှိတယ်ဆိုပြီးတော့တွေ့ရှိခဲ့ရတဲ့အတွေ့အကြုံတွေနဲ့ပြန်ပြီးတော့ရေးသားထားတာဖြစ်ပါတယ်။ဒီ post လေးရဆိုရင်တော့လက်ရှိမှာလူပေါင်း 9,000 ကျော်ကနေပြီးတော့ပြန်လည်မျှဝေထားတာကိုတွေ့ရပြီးတော့လူပေါင်း 6,800 ကျော်ကနေပြီးတော့ like ပြုလုပ်ထားတာကိုလည်းမြင်တွေ့ရပါသေးတယ်ရှင်။ဒီကနေ့အတွက် Facebook တခွင့်အစီအစဉ်ကတော့ဒီလောက်ပါပဲ။ကြည့်ရှုအားပေးမှုကိုကျေးဇူးအထူးပဲတင်ပါတယ်ရှင်။Realme 7i, 64 megapixel power master, Realme smartphone. Dare to leap.